ဒီနေ့တင်းတို့နဲ့အတူငါဒီအမေနောက်ကိုလိုက်တည်ဆိုတဲ့ခေါင်းစဉ်နဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုလေ့လာတဲ့အချိန်ကိုယူကြရအောင်ဒီနေ့နက္ခတ္တဗေဒအတန်းမဟုတ်ပေမဲ့လည်းနေကိုဗဟိုပြုလက်ပတ်တဲ့ theory နဲ့ကဘာကိုဗဟိုပြုလက်ပတ်တဲ့ theory အကြောင်းကိုနည်းနည်းလေးပြောပြပါမယ်။ဒါဟာကဘာကတင်ငင်နေတဲ့ကျဲတလုံးဖြစ်ပြီးဗုဒ္ဓဟူးဂျိုတောက်ကြဂျိုဂျူပီတာနဲ့စနေဂျိုတွေကကဘာရဲ့ပတ်ဝန်းကျင်ကိုလက်ပတ်နေတဲ့ဆိုတဲ့ယုံကြည်ချက်ပေါ်အခြေခံထားတဲ့ကဘာကိုဗဟိုပြုလက်ပတ်တဲ့ theory ဖြစ်ပါတယ်။ကဘာဟာတင်ငင်နေတဲ့ကျဲဖြစ်ပြီးတခြားဂျိုတွေကကဘာကိုလက်ပတ်နေတယ်ဆိုတဲ့ယုံကြည်ချက်ပေါ်အခြေခံပြီးကဘာကိုဗဟိုပြုလက်ပတ်တဲ့ theory ကို AD 150ဝန်းကျင်မှာတော်လမီဆိုတဲ့ပညာရှင်တဦးကစနစ်တကျပြုလုပ်ခဲ့ပါတယ်။နှစ်ပေါင်း1400အတွင်းလူတွေဟာကဘာဟာစัจ java ရဲ့ဗဟိုဖြစ်တယ်လို့ထင်ခဲ့ကြပါတယ်။နေအဖွဲ့အစည်းကကဘာကိုလက်ပတ်နေတယ်လို့ယုံကြည်ခဲ့ကြပါတယ်။ဒါပေမဲ့နေကိုဗဟိုပြုလက်ပတ်တဲ့ theory ကိုထောက်ခံတဲ့ပညာရှင်တွေစတင်ပေါ်လာခဲ့ပါတယ်။နေကိုဗဟိုပြုလက်ပတ်တဲ့ theory ဟာကဘာကပုံသေးမဟုတ်ပဲရွေလျားနေတယ်ဆိုတဲ့ယုံကြည်ချက်ပေါ်အခြေခံတဲ့ theory တစ်ခုဖြစ်ပြီးနေအဖွဲ့အစည်းထဲမှာရှိတဲ့ Mercury တောက်ကြဂျိုကဘာဂျိုအင်္ဂါဂျိုဂျူပီတာနဲ့စနေဂျိုတွေကနေကိုဗဟိုပြုပြီးလက်ပတ်နေတာကိုဆိုလိုပါတယ်။အဲ့ဒီအချိန်တုန်းကနေကိုဗဟိုပြုလက်ပတ်တဲ့ theory ကိုလူတွေလက်ခံဖို့လုံးဝမလွယ်ကူခဲ့ပါဘူး။လူတွေအတွက်ကဘာကရွေသွားတာကိုနားလည်ဖို့ခက်ခဲစေတဲ့အရာများစွာရှိခဲ့ပါတယ်။ကဘာကရွေနေရင်ငါတို့ဒီပုံစံအတိုင်းရက်မနေနိုင်ဘူး။ငါတို့ရက်နေတဲ့အချိန်မှာကဘာမြေကရွေလျားနေတယ်လို့ဘယ်လိုပြောနိုင်တာပါလဲ။သူတို့ရဲ့ theory ကကြိုးကြောင်းမစီလျော်ဘူးလို့လူတွေကပြောခဲ့ကြပါတယ်။ဒီအပြင်တကယ်လို့ကဘာကရွေလျားနေမယ်ဆိုရင်လေထဲကိုရုပ်ဝတ္ထုပစ္စည်းတစ်ခုကိုပြစ်ချတဲ့အခါကဘာကရွေ့သွားပြီးတော့တူညီတဲ့နေရာကိုပြန်ကျမသွားပဲတခြားတနေရာကိုကျသွားရမယ်။ဒါပေမဲ့ရုပ်ဝတ္ထုပစ္စည်းတစ်ခုကပြစ်ချတဲ့နေရာကိုချက်ချင်းပြန်ကျသွားတယ်။ဒါဆိုကဘာမီဟာအဆက်မပြတ်ရွေလျားနေတယ်လို့ဘယ်လိုပြောနိုင်မလဲ။ဒီလိုနဲ့ပညာရှင်တွေဟာနေကိုဗဟိုပြုလက်ပတ်သည့် theory ကိုပြင်းပြင်းထန်ထန်ညှင်းဆိုခဲ့ကြပါတယ်။ဒါပေမဲ့သိပ္ပံပညာတိုးတက်လာတာနဲ့အမျှအာကာသကနေဓာတ်ပုံတွေရယူပြီးကမ္ဘာပေါ်မှာရှိတဲ့ကျွန်တော်တို့စီပြန်လည်ပေးပို့နိုင်တဲ့ဂျိုတုတွေရှိပါတယ်။အခုကမ္ဘာကရွေ့နေတာကိုကျွန်တော်တို့သိတယ်မဟုတ်ပါလား။ဒါကအမှန်ကန်တယ်ဆိုတာကိုကျွန်တော်တို့အားလုံးသိကြတယ်မဟုတ်ပါလား။အခုနက္ခတ္တဗေဒအတန်းတက်နေတာတော့မဟုတ်ပါဘူး။တမန်ကျမ်းစာကိုနားလည်ဖို့အတွက်ပြောပြတာဖြစ်ပါတယ်။အသစ်ဆန်းဖြစ်တဲ့ဒီလောကီအသိပညာကိုတော့လူတွေလက်ခံဖို့အရန်ခက်ခဲသလိုဒီနေ့ခေတ်ဘုရားသခင်ဝေမျှပေးတဲ့အမှန်တရားကိုလူတွေလက်ခံဖို့ခက်ခဲပါတယ်။အကြောင်းကတော့တမန်ကျမ်းစာမှာတက်တဲ့ထောက်ထားတွေအများကြီးရှိပေမဲ့လူတွေကအတိတ်ကိုခေါင်းမာစွာစောက်ကင်ထားတဲ့အတွက်ကြောင့်ဖြစ်ပါတယ်။16ရာစုမှာကော်ပါနီကတ်လို့ခေါ်တဲ့လူတဦးကနေကိုဗဟိုပြုလက်ပတ်တဲ့ theory ကိုစနစ်တကျပြုလုပ်ခဲ့တဲ့အတွက်သူ့ကိုနေကိုဗဟိုပြုလက်ပတ်တဲ့ theory ကိုထောက်ခံတဲ့ပထမဦးဆုံးလူသားဖြစ်လူများကယူဆကြပါတယ်။ဒါပေမဲ့ရှေးဂရိနိုင်ငံမှာဒီ theory ကိုပထမဦးဆုံးထောက်ခံတဲ့ပညာရှင်တဦးက BC 300စုဝန်းကျင်မှာရှိခဲ့ပါတယ်။ဒါကြောင့်ကော်ပါနီကတ်ဟာအဲ့ဒီ theory ကိုပထမဦးဆုံးထောက်ခံတဲ့သူမဟုတ်ပဲစနစ်တကျပြုလုပ်တဲ့သူလို့ပြောနိုင်ပါတယ်။အစောပိုင်းမှာစัจ java ကကဘာကိုဗဟိုပြုပြီးလက်ပတ်တယ်ဆိုတဲ့ theory ကနေကဘာကနေကိုဗဟိုပြုပြီးလက်ပတ်နေတဲ့ theory အဖြစ်ပြောင်းလဲသွားတဲ့အခါလူတွေကြားမှာရှုပ်ထွေးမှုတွေဖြစ်ပေါ်ခဲ့ပါတယ်။လူတွေဟာဒါကတကယ်ဟုတ်ရဲ့လားလို့တွေးခဲ့ကြပါတယ်။အဲ့ဒီတုန်းကဒါကိုတက်တည်ပြဖို့နည်းလမ်းမရှိခဲ့ပါဘူး။ဒါပေမဲ့ဂါလီလီယိုလူမျိုးလူတွေကအဝေးကြီးမှန်ပြောင်းတွေကိုပြုလုပ်ပြီးအာကာသရဲ့လှုပ်ရှားမှုတွေကိုလေ့လာတဲ့အခါမှာလူတွေဟာတာမန်မျက်စိနဲ့ကြည့်တာထက်ပိုပြီးတိကျစွာသိရှိနိုင်ခဲ့ပါတယ်။ကဘာကနေကိုဗဟိုပြုလက်ပတ်တဲ့ theory ကိုလူတွေကစတင်ထောက်ခံလာခဲ့ကြပါတယ်။ဒီပြင်ကပလာလို့ခေါ်တဲ့သိပ္ပံပညာရှင်တဦးကနိယာမ3ရက်အပြင်ကော်ပါနီကတ်ရဲ့ theory ကိုပို့ပြီးစနစ်တကျပြုလုပ်ခဲ့ပါတယ်။ကပလာကအဲ့ဒီနိယာမ3ရက်ကိုရှာဖွေတွေ့ရှိပြီးတဲ့နောက်
လူသားတွေချင်းကပ်ဖို့တောင်အိမ်မက်မမတ်ရသေးတဲ့ဖျားသခင်ရဲ့နေမြေကိုငဲကြည့်နေရင်းနဲ့နက်နဲတဲ့ဉာဏ်အလင်းကိုခံစားခဲ့ရပါတယ် 깊은 깨달음이 와서 엄청난 희열감이 빠지게 되었습니다. ဒါကြောင့်သူဟာစာအုပ်တအုပ်ရေးခဲ့ပါတယ်အဲ့ဒီထဲမှာဒီလိုရေးထားပါတယ် 나는 이 책이 ဤစာအုပ်ကိုလူတိုင်းဖတ်စေခြင်းတော့လေအ ਨੇ ဆုံးလူတအုပ်ကိုဤစာအုပ်အားဖတ်စေခြင်းပါသည် 이 책을 반드시 읽었으면 좋겠다. 그 시기에 အနှစ်တရာကြာလင်ပင်စောင့်ဆိုင်နိုင်ပါသည် 도 상관없다. 우리 ဘုရားသခင်သည်တက်တေခံတအုပ်ကိုအနှစ်6000ကြာရှည်လျားသောအချိန်တွင်စောင့်ဆိုင်ခဲ့သည် 하나님이라는 긴 시간을 기다렸다. တက်တေခံတအုပ်ကိုနှစ်6000ကြာအောင်စောင့်ဆိုင်ပေးခဲ့တဲ့ဘုရားသခင်နဲ့နှိုင်းယှဉ်မယ်ဆိုရင်သူကအနှစ်တရာစောင့်ဆိုင်တာဟာဘာမှမဟုတ်ဘူးလို့ဆိုလိုပါတယ် ကပ်ပလာဟာသူ့ရဲ့နေကိုဗဟိုပြုလက်ပတ်တဲ့ theory ကိုထောက်ခံပေးတဲ့နေရာမှာ3ရက်ကိုရှာဖွေတွေ့ရှိပြီးတဲ့နောက်လူသားတွေမမြင်ဝန်းသေးတဲ့ဘုရားသခင်ရဲ့ပိုင်နဲ့နယ်မြေကိုအနှဲငယ်ကြည့်ရှုနိုင်ခဲ့ပါတယ်။သူဟာအရန်စိတ်လှုပ်ရှားခဲ့ပါတယ်။ဒီနေ့ခေတ်မှာလူတိုင်းကနေကိုဗဟိုပြုလက်ပတ်တဲ့ theory ကိုယုံကြည်ကြပါတယ်။ဒါပေမဲ့အဲ့ဒီတုန်းကလူအလုံးဟာအများကလက်ခံထားတဲ့ကမ္ဘာကိုဗဟိုပြုလက်ပတ်တဲ့ theory ကိုယုံကြည်ခဲ့ကြပါတယ်။ 이론이 모든 사람들을 지배해 왔습니다. တော်လမီကကဘာကိုဗဟိုပြုလက်ပတ်တဲ့ theory ကိုစနစ်တကျပြုလုပ်တဲ့အချိန်ကနေစပြီးနှစ်ပေါင်း1400ကြာအောင်ဒီ theory ကိုဘယ်သူမှညှင်းဆိုလို့မရခဲ့ပါဘူး 그 천동설 영역에 범접하지를 못했습니다. ဒါပေမဲ့ဒီ theory ကမမှန်ဘူးဆိုတာကိုတယောက်ပြီးတယောက်သဘောပေါက်လာခဲ့ကြပါတယ် 뭔가가 좀 맞지 않는 ဒီ theory မှာနက္ခတဗေဒအရာမကန့်ညီတဲ့အချက်များစွာရှိခဲ့ပါတယ် ဒါပေမဲ့နေကိုဗဟိုပြုလက်ပတ်တဲ့ theory အစောပိုင်းမှာဂါလီလီယိုဟာဒီ theory ကိုပြောဆိုတဲ့အတွက်တရားခွင်ကိုအခေါ်ခံရခဲ့ပြီးလူတွေကိုရှုပ်ထွေးစေတဲ့နေကိုဗဟိုပြုလက်ပတ်တဲ့ theory ကိုမငင်းပယ်ဘူးဆိုရင်ဒီတရားရုံးမှာချက်ချင်းတည်တယ်ပေးရလိမ့်မယ်လို့တတိပေးခံခဲ့ရပါတယ်အဲ့ဒါနဲ့သူဟာဒါကိုငင်းပယ်ပြီးတရားရုံးကနေထွက်သွားခဲ့ပါတယ်ဒါပေမဲ့တရားရုံးတကားကနေမထွက်ခင်မှာကဘာကနေကိုလက်ပတ်နေစေဖြစ်တယ်လို့ပြောခဲ့ပါတယ်ငါ့ကိုဘလောက်ပဲညှင်းပန်းနှိမ့်ဆက်နေပါစေကဘာကလှက်ပတ်နေတာကိုဘလို့တတ်နိုင်မှာလဲလို့ဆိုလိုတာဖြစ်ပါတယ်ကဘာကနေကိုလက်ပတ်နေစေဖြစ်တယ်လို့သူပြောခဲ့တဲ့စကားကကြော်ကြားတဲ့စကားစုတစ်ခုဖြစ်ပါတယ်ဒီအကြောင်းကိုကျွန်တော်ပြောပြရတဲ့အကြောင်းရင်းရှိပါတယ် 드리는 거 하니 ဘုရားသခင်ဟာဒီကဘာပေါ်မှာရှိတဲ့သူ့ရဲ့သားသမီးတွေစီကောင်းကင်အမေရဲ့တည်ရှိခြင်းနဲ့အမေနဲ့ပတ်သက်တဲ့တမိုင်းအားလုံးကိုသိစေဖို့ပြင်းပြတဲ့ဆန္ဒရှိခဲ့ပါတယ် 전 세계 ကဘာတဝန်းလုံးကခရိယန်တွေဟာဘုရားသခင်ဟာအဖေဘုရားသခင်တပါးတည်းပဲရှိတယ်လို့ယုံကြည်ခဲ့ကြပါတယ် 하나님 한 분밖에 계시지 않는다라고 သူတို့ဟာအဲ့ဒါကိုပဲအခိုင်အမာပြောဆိုခဲ့ကြပါတယ်ဒါပေမဲ့ဒါကမမှန်ပါဘူးဘုရားသခင်ဟာကဘာကိုဗဟိုပြုပြီးလက်ပတ်တဲ့နေအဖွဲ့အစည်းမဟုတ်ပဲနေကိုဗဟိုပြုပြီးလက်ပတ်တဲ့နေအဖွဲ့အစည်းကိုဖန်ဆင်းတော်မူခဲ့ပါတယ်ဒါပေမဲ့လူတွေဟာဂျိုတွေအားလုံးကကဘာကိုဗဟိုပြုပြီးလက်ပတ်နေတယ်လို့တုံ့တင်ခဲ့ကြပါတယ် 가까웠던 것이죠. မှန်မှန်တဲ့အရာကိုအချိန်ကြာကြီးသင်ပေးတာကစိတ်မကောင်းစရာဖြစ်ပါတယ်လူတွေကဒါတွေကိုကိုဗဟိုပြုတဲ့ရှုထောင့်နဲ့ကြည့်တဲ့အတွက်ကဘာဟာလုံးဝမလွေ့လျားဘူးလို့ထင်ကြပါတယ်ကဘာကရွေလျားနေရင်းနဲ့ပဲသူတို့ဟာမူးဝေတာမျိုးမရှိပဲဘလိုမျိုးတက်မတ်တက်ရဲနေနိုင်တယ်လဲဆိုတာကိုသူတို့နားမလည်နိုင်ခဲ့ကြပါဘူး 하는 것입니다. 그래서 ဒီအကြောင်းကြောင့်လူများစွာကနေကိုဗဟိုပြုလက်ပတ်နေတဲ့ theory ထက်ကဘာကိုဗဟိုပြုလက်ပတ်သည့် theory ကိုပုံမယုံကြည်ခဲ့ကြပါတယ် 확신을 가졌더랬죠. အဖေဒီမီကြီးကိုကြွလာတော့ကအမေဖျားသခင်ရဲ့တည်ရှိခြင်းကိုကျွန်တော်တို့စီသိစေခြင်းခဲ့ပါတယ် 알리시고 싶으셨습니다. 그래서 친필로 ဒါကြောင့်အဖေဟာလက်ရင်းမှုမှတ်တမ်းစာအုပ်မှာအီလိရှဲသည်အီလိယနောက်သို့လိုက်သည်ယောရှုသည်မောရှေနောက်သို့လိုက်သည်ပေတရုသည်ယေရှုခရစ်နောက်သို့လိုက်သည်ငါသည်အမေနောက်သို့လိုက်သည်လို့ရေးသားခဲ့ပါတယ် 하시면서 ဒီလိုနဲ့သူဟာဤဝန်ဂေလိကိုစတင်လှုပ်ဆောင်တဲ့အချိန်ကနေစပြီးအမေဖျားသခင်ရဲ့တည်ရှိခြင်းကိုထုတ်ဖော်ပြသခဲ့ပါတယ်ဖေဖျားသခင်ဟာအမေဖျားသခင်ကအမှန်တကယ်တည်ရှိတယ်ဆိုတာကိုလူသားအလုံးစီသိစေခြင်းခဲ့ပါတယ် 인류 인생들에게 알리시고 싶으셨습니다. ဒါပေမဲ့လူများစွာဟာအမေဖျားသခင်နဲ့ပတ်သက်တဲ့အမှန်တရားကိုနားမလည်ကြပဲအမေနဲ့ပတ်သက်တဲ့အခြေခံအသိလေးတောင်မရှိခဲ့ကြပါဘူးနျူတန်ရဲ့စัจ java လာဆွဲငင်အားနိယာမလိုမျိုးသိပ္ပံနိကျရှာဖွေတွေ့ရှိမှုအသစ်တွေကိုလူတွေစီတက်တဲ့အဖြစ်တင်ပြခြင်းအပြင်အခုနေကိုဗဟိုပြုလက်ပတ်တဲ့ theory ကိုအခြေခံအသိပညာအဖြစ်မှတ်ယူနိုင်ပါတယ် 기본적인 지식으로 ရလက်အနေနဲ့လူတွေဟာကဘာကအာကာသထဲမှာဘောလုံးမျောနေတာကိုယုံကြည်လာခဲ့ကြပြီးနေကိုဗဟိုပြုလက်ပတ်တဲ့ theory ကိုမှန်မှန်ကန်ကန်နားလည်လာခဲ့ကြပါတယ် 인력에 의해서
အလုတ်တစ်ခုမှာစွဲငင်အားဆိုတာရှိတဲ့အတွက်ကြောင့်ကဘာကအာကာသထဲမှာဆိုင်းငင်ထားတယ်ဆိုတဲ့အချက်ကိုလူတွေဟာမကြသေးခင်ကမှအပြည့်အဝနားလည်လက်ခံခဲ့ကြပါတယ် 이해하기 시작했던 것입니다. 그래서 ကပလာဟာသူ့စာအုပ်ထဲမှာဒီစာအုပ်ကိုဖတ်ပြီးလေ့လာတဲ့သူတယောက်ပဲရှိမယ်ဆိုရင်တော့အရန်ကောင်းမှလိမ့်မယ်ဒါပေမဲ့အချိန်ကိုမဆုံးဖြတ်ချင်ပါဘူး 시기를 정하고 싶지는 않다. ဘုရားသခင်ကိုယ်တိုင်ကတက်တဲ့တူကိုနှစ်6000ကြာအောင်စောင့်ဆိုင်းခဲ့တယ်မဟုတ်ပါလား 하지 않았는가? ဒါကြောင့်စာဖတ်မဲ့သူကိုနှစ်100 200ကြာစောင့်ဆိုင်းရတာကအရေးမကြီးပါဘူးလို့ရေးထားခဲ့ပါတယ် 아버지께서 한 မိသားစုဝင်တို့အဖေဟာတက်တဲ့ခံတူအနေနဲ့အမေနဲ့ပတ်သက်တဲ့အမှန်တရားကိုလူသားအားလုံးစီသင်ကြားပေးပြီးသူတို့ကိုမှားယွင်းတဲ့လမ်းကနေမှန်ကန်တဲ့အသက်လမ်းစီလမ်းညွှန်ပေးနေပါတယ်ကျမ်းစာထဲမှာဖန်ဆင်းခြင်းအချိန်ကနေစပြီးအဖေဘုရားသခင်နဲ့အမေဘုရားသခင်ကလူသားတွေနဲ့အရာခတ်သိမ်းကိုဖန်ဆင်းခဲ့တယ်ဆိုတာကိုဘုရားသခင်ကနှိုးဆော်ထားပြီးသားဖြစ်ပါတယ် 만물을 지으셨다는 사실을 일깨워 주시는데도 ဒါပေမဲ့ကျမ်းစာပညာရှင်များစွာဟာကျမ်းစာကိုဘလောက်ပဲစစ်စစ်ဆက်ဆက်လေ့လာပါစေအမေဘုရားသခင်နဲ့ပတ်သက်တဲ့အမှန်တရားကိုရှာမတွေ့နိုင်ခဲ့ပါဘူး 발견하지 못한 채 သူတို့ဟာသူတို့ရဲ့ပုံသေးအသွေးခေါ်တွေနဲ့အသိပညာတွေကိုမစွန့်ပစ်ချင်ကြပါဘူးယောဘဝတ္ထုထဲကကျမ်းပိုက်တချို့ကိုကြည့်ပြီးငါဒီအမေနောက်ကိုလိုက်တည်ဆိုတဲ့ခေါင်းစဉ်အပြင်တရားဒေသနာကိုလေ့လာကြပါစို့ယောဘဝတ္ထုအခန်းကြီး26ခန်းငယ်9မှာဒီလိုရေးထားပါတယ်မိုးကောင်းကင်ကိုလွတ်လပ်လာဟာ၌ကြက်တော်မူ၏ဖျားသခင်သည်မြေကြီးကိုအခုခံမရှိဆွဲထားတော်မူ၏ဒီမှာကဘာကိုအခုခံမရှိဆွဲထားတော်မူ၏လို့တမန်ကျမ်းစာကဖော်ပြထားပါတယ် 성경은 표현하고 있습니다. ဒါဟာလွန်ခဲ့တဲ့နှစ်ပေါင်း3500လောက်ကရေးထားတဲ့မှတ်တမ်းဖြစ်ပါတယ် 지금으로부터 말하면 ဆိုလိုတာကကဘာကအာကာသထဲမှာဘောလုံးမျောနေတယ်ဆိုတာကိုလွန်ခဲ့တဲ့နှစ်ပေါင်း3500တုန်းကထုတ်ဖော်ပြသခဲ့ပြီးဖြစ်ပါတယ် 주고 있습니다. ဒါပေမဲ့အဲ့ဒီခေတ်သိပ္ပံပညာအရဆိုရင်သူတို့ဟာအဲ့ဒီမှတ်တမ်းကိုအကျဉ်းရာနဲ့ချီထောင်နဲ့ချီပြီးဖတ်ခဲ့ရင်တော့ကဘာကအာကာသထဲမှာဘောလုံးမျောနေတယ်ဆိုတဲ့အချက်ကိုနားမလည်နိုင်ခဲ့ကြပါဘူး 17세기 뉴턴의 19ရာစုမှာနျူတန်ကစัจ java လာဆိုင်ရာဒရက်ဆွဲအားနိယာမကိုမကြေညာခင်ထိကဘာကဘောလုံးမျောနေတယ်ဆိုတဲ့အချက်ဟာလူတွေမယုံကြည်နိုင်တဲ့ theory တစ်ခုဖြစ်ခဲ့ပါတယ် 사실에 대해서는 거의 믿을 수 없는 학설이었습니다. 그러나 ဒါပေမဲ့လွန်ခဲ့တဲ့နှစ်ပေါင်း3500မှာရေးခဲ့တဲ့ယောဘဝတ္ထုထဲမှာမြေကြီးကိုအခုခံမရှိဆွဲထားတော်မူ၏လို့မှတ်တမ်းတင်ထားပါတယ် 이렇게 표현하고 있습니다. အဲ့ဒါဟာအဲ့ဒီတုန်းကလူတွေနားမလည်နိုင်တဲ့အရာတစ်ခုပဲဖြစ်ပါတယ်ဒါပေမဲ့နောက်တစ်ချိန်မှာတမန်ကျမ်းစာမှာရေးထားတဲ့ဒီမှတ်တမ်းကမှန်ကန်တယ်ဆိုတာကိုတက်တည်ပြခဲ့ပါတယ် 3,500 လွန်ခဲ့တဲ့နှစ်ပေါင်း3500ကလူတွေဟာဒီအချက်ကိုလက်မခံနိုင်ပေမဲ့လည်းဒီနေ့ခေတ်ကျွန်တော်တို့အားလုံးဒီနှုတ်ကပတ်တော်မှာအာမင်လို့ပြောနိုင်ပါတယ်ဟုတ်တယ်မဟုတ်လားယောဘဝတ္ထုအခန်းကြီး26တင်မကယောဘဝတ္ထုအခန်းကြီး36အခန်းငယ်26နှုတ်ကပတ်တော်ကိုလည်းဖတ်ကြည့်ကြရအောင်ဘုရားသခင်သည်ကြီးမြတ်တော်မူ၏ငါတို့သည်ဘုရားသခင်ကိုမသိနိုင်အသက်တော်နှစ်ပေါင်းကိုစိတ်ရမကုန်နိုင်ကြရေကိုတုံပြင်းစေ၍အထက်သို့ဆွဲယူတော်မူသဖြင့် ရေကအငွေ့ဖြစ်ပြောင်းပြီးလေထဲကိုတက်သွားတာကိုရင်ညွှန်းတယ်မဟုတ်ပါလား 를 얘기하죠. ရင်ငွေ့ရှိတဲ့အတိုင်းမိုးရွာတတ်၏မိုးတိမ်မှလူတို့အပေါ်သို့မိုးပေါက်ကျ၍များစွာသောမိုးရွာတတ်၏ 위에 쏟아지느니라고 했습니다. ရေတန်တရားအကြောင်းကိုဘုရားသခင်ဟာလွန်ခဲ့တဲ့နှစ်ပေါင်း3500ခန့်ကရှင်းပြထားပြီးသားဖြစ်ပါတယ်ရေကအငွေ့ပြန်ပြီးကောင်းကင်မှာတိမ်တွေဖြစ်လာပြီးတော့မိုးအဖြစ်လူတွေအပေါ်ကိုပြန်လည်ရွာသွန်းလာပါတယ် 내려오는 이 물의 ဒါကရေတန်တရားဖြစ်ပါတယ် 3,500년 전에 언급하고 있습니다. မိုးရွာခြင်းအကြောင်းကိုလွန်ခဲ့တဲ့နှစ်ပေါင်းအနည်းငယ်ဖြစ်တဲ့19ရာစုကမှရှာဖွေတွေ့ရှိခဲ့ပြီးသိပ္ပံနည်းကျသက်သေပြခဲ့ပါတယ် 불과 몇백 년 이전에 이제 지금 밝혀진 것입니다. ဒါပေမဲ့ဘုရားသခင်ကလွန်ခဲ့တဲ့နှစ်ပေါင်း3500တုန်းကရေးထားတဲ့ယောဘဝတ္ထုကနေတဆင့်အဲ့ဒါကိုကျွန်တော်တို့စီသိစေခဲ့ပါတယ် 비록 ဒီຢာတွေကိုအချိန်ကြာကြီးကတည်းကရေးသားထားပေမဲ့လည်းဘုရားသခင်ရဲ့နှုတ်ကပတ်တော်ကဘလို့ဖြစ်ခဲ့ပါသလဲ 어떻습니까? အားလုံးအမှန်တရားဖြစ်ပြီးအစစ်မှန်ဖြစ်ပါတယ်မမှန်ကန်တဲ့အရာတစ်ခုမှမရှိပါဘူး 하나라는 얘기입니다. ဒါကြောင့်အမေဘုရားသခင်နဲ့ပတ်သက်တဲ့အကြောင်းတွေလည်းအတူတူပါပဲ 역시 마찬가지입니다. ကပ္ပဦးကျမ်းခန်းကြီး1ခန်းငယ်1မှာအစအဦး၌ဘုရားသခင်သည်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူ၏လို့ရေးထားပြီးအဖေဘုရားသခင်နဲ့အမေဘုရားသခင်ကိုရှင်းပြထားပြီးသားဖြစ်ပါတယ် 어머니 하나님을 설명해 놓으셨습니다. အစအဦး၌ဘုရားသခင်သည်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူ၏
ဒီမှာဘုရားသခင်ဆိုတဲ့စကားလုံးကိုမူရင်းဟေဘဲကျမ်းစာမှာဘုရားသခင်များလို့အဓိပ္ပာယ်ရတဲ့ Elohim အဖြစ်ဖော်ပြထားပါတယ်ဒီစကားကနေသဖြင့်တပါးသီးသောဘုရားသခင်ကကဘာမြေကြီးကိုဖန်ဆင်းတာမဟုတ်ပဲအဖေဘုရားသခင်နဲ့အမေဘုရားသခင်ကဖန်ဆင်းခဲ့တာကိုကျွန်တော်တို့ကိုအသိပေးခြင်းခဲ့ပါတယ်ကဘာဦးကျမ်းအခန်းကြီး1အခန်းငယ်1မှာရေးထားတဲ့အရာကဘုရားသခင်ကကျွန်တော်တို့ကိုပထမဦးဆုံးသိစေခြင်းနဲ့အရာဖြစ်ပါတယ်ဒါပေမဲ့လူတွေဟာအဖေဘုရားသခင်ကလွဲပြီးတခြားအနန္တတကုရှင်ဘုရားသခင်မရှိဘူးလို့ထင်ကြပါတယ်ကဘာပေါ်ကလူသားတိုင်းကအဲ့ဒီလိုယူဆကြပါတယ်ဒီပုံတည်ယူဆကိုတာမန်အတိတရားအဖြစ်အခိုင်အမာသတ်မှတ်ထားတဲ့အတွက်ကျွန်တော်တို့ကအမေဘုရားသခင်အမှန်တရားကိုဟောပြောတဲ့အခါလူများစွာရဲ့စိန်ခေါ်ခြင်းကိုခံရတယ်မဟုတ်ပါလားဒါပေမဲ့ဘုရားသခင်ဟာအမေဘုရားသခင်အကြောင်းကိုကဘာဦးကျမ်းကနေအတိပေးထားပြီးသားဖြစ်ပါတယ်။ဒါရိတ်ကျမ်းအခန်းကြီးလေးအခန်းငယ်7ထဲမှာကောဘလို့လဲ။ကိုရောသည်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူပြီးထိုအရာတို့သည်လူတော်ကြောင့်ဖြစ်၍ဖန်ဆင်းလျက်ရှိကြပါ၏။ဒီမြေကြီးပေါ်မှာရုပ်ပိုင်းဆိုင်ရာအဖေအမေနဲ့သားသမီးတွေကိုဖန်ဆင်းခြင်းအပြင်ဘုရားသခင်ဟာကျွန်တော်တို့ကိုသစုံတစ်ခုကိုသိရှိနားလည်စေဖို့အလိုတော်ရှိပါတယ်။တိမိသားစုမှာအဖေရှိလားလို့လူတွေကိုမေးပြီးဟုတ်ကဲ့ရှိပါတယ်လို့ဖြေမယ်ဆိုရင်သူ့မိသားစုမှာအမေလည်းရှိတယ်ဆိုတာကိုအလိုလိုနားလည်ကြပါတယ်။ဒါဟာအခြေခံအတိတရားဖြစ်ပါတယ်။မြေကြီးပေါ်ကအရာဟာကောင်းကင်မှာရှိတဲ့အရာရဲ့ပုံပမာအရေးဖြစ်တယ်ဆိုတာကိုဘုရားသခင်ကသိစေခဲ့ပါတယ်။ဒါကြောင့်လောကီမိသားစုမှာရုပ်ပိုင်းဆိုင်ရာအဖေရှိသလိုကောင်းကင်မှာလည်းဝိညာဏဆိုင်ရာအဖေရှိပြီးအမေရှိသလိုကောင်းကင်မိသားစုမှာလည်းကောင်းကင်အမေရှိတယ်ဆိုတာကိုကျွန်တော်တို့ကိုသိရှိနားလည်စေတယ်မဟုတ်ပါလားဒီတရှင်တော်ဝိညာဉ်တော်ခင်မှာအဖေကြွလာခဲ့တုန်းကကျွန်တော်တို့ကိုအသိစေခြင်းသောအရာဟာအမေနဲ့ပတ်သက်တဲ့အမှန်တရားဖြစ်ခဲ့ပါတယ်ဒါကြောင့်ကောင်းကင်ဖေဟာအေလိရှဲသည်အေလိယနောက်သို့လိုက်သည်ယောရှုသည်မောရှေနောက်သို့လိုက်သည်ပေတရုသည်ယေရှုခရစ်နောက်သို့လိုက်သည်ငါသည်အမေနောက်သို့လိုက်သည်လို့ပြောခဲ့ပါတယ်သူဟာသင်တို့ငါ့ကိုသိမယ်ဆိုရင်အမေနဲ့တွေ့နိုင်လိမ့်မယ်သင်တို့နားလည်နိုင်လိမ့်မယ်လို့မိန့်တော်မူခဲ့ပါတယ်တမန်ကျမ်းစာ66ကျမ်းစလုံးမှာအချိန်တော်ကြာလှုပ်ဝက်ထားတဲ့ကောင်းကင်အမေရဲ့အမှန်တရားကိုသင်တို့မှန်မှန်ကန်ကန်နားလည်တယ်ဆိုရင်ကောင်းကင်အမေကိုပဲဥတည်ပြီးအမေသွားလေရာရာကိုလက်လျှောက်သိနေလို့အဖေကဆိုလိုနေတာဖြစ်ပါတယ်။အဲ့ဒီလမ်းကခြာရကောင်းကင်လမ်းဖြစ်တယ်ဆိုတာကိုတမန်ကျမ်းစာကကျွန်တော်တို့ကိုသိစေနေပါတယ်။ကပလာဟာနိယာမ3ရက်ကိုရှာဖွေတွေ့ရှိတဲ့အခါအဲ့ဒီအချိန်မတိုင်ခင်ထိဘသူမှမချင်းကပ်နိုင်ခဲ့တဲ့ဘုရားသခင်ရဲ့နေမြေကိုနားလည်ခဲ့ပြီးဘာလို့ရမှန်းမသိပဲစိတ်လှုပ်ရှားခဲ့ပါတယ်။အခုနေဝဘဟိုပြုလက်ပတ်တဲ့ theory ကစိတ်လှုပ်ရှားစေတဲ့အယူအဆတစ်ခုဖြစ်ပါသလားဒီနေ့ခေတ်မှာတော့လူတိုင်းဟာငငယ်ကလေးကအဲ့ဒီအကြောင်းကိုလေ့လာခဲ့တဲ့အတွက်တာမန်အသည့်တစ်ခုဖြစ်လာခဲ့ပါတယ်ဒီလိုပါပဲဒါကြောင့်ယေရမိအနာဂတ်ကျမ်းမှာဒီလိုပြောခဲ့တာမဟုတ်ပါလားနောက်ဆုံးခေတ်မှာဗြိဉ္ဉ်တရားတဲ့အမှန်တရားထဲမှာရှိတဲ့လူမျိုးတွေဟာဘုရားသခင်ကိုတိလို့လို့ပြောစရာမလိုတော့အောင်ခလေးကနေလူကြီးအထိငါ့ကိုတိကျလိမ့်မယ်ဘုရားသခင်ရဲ့တည်ရှိခြင်းကိုအပြည့်အဝနားလည်နိုင်တဲ့နေ့ရက်တွေရောက်လာမယ်လို့ရေးထားတယ်မဟုတ်ပါလား။ဒါရိတ်ကျမ်းအခန်းကြီး20အခန်းငယ်19ကိုကြည့်ကြရအောင်။ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကလာခဲ့ပါဟုဆိုကြ၏။ကြားသောသူကလည်းလာခဲ့ပါဟုဆိုပါစေ။ရေငတ်သောသူသည်လာပါစေ။အလိုရှိသောသူသည်အဖို့ကုန်မပေးဘဲအသက်ရည်ကိုယူပါစေ။ဤစာဆောင်၏အနာဂတ်စကားကိုကြားသောသူအပေါင်းတို့အားငါတက်တေခံသည်ကအချင်းသူသည်ဤယာတို့၌ထပ်၍အသစ်တွင်ဤစာဆောင်၌ရေးထားသောဘေးဒဏ်တို့ကိုထိုသူပေါ်သို့ဘုရားသခင်တက်ရောက်စေတော်မူမည်အချင်းသူသည်ဤစာဆောင်၏အနာဂတ်စကားအချို့ကိုနှုတ်ပယ်၏ဤစာဆောင်၌ရေးထားသောအသက်ပင်နှင့်၎င်းတန်ရှင်းသောမြို့တော်နှင့်၎င်းထိုသူဆက်ဆိုင်သောခွင့်ကိုဘုရားသခင်နှုတ်ပယ်တော်မူမည်ဤစကားတွေကဘသူပြောတဲ့နှုတ်ကပတ်တော်ဖြစ်ပါသလဲဘုရားသခင်ကလူသားတွေကိုပေးခဲ့တဲ့တုံသင်ချက်တွေအားလုံးကသိကြပါတယ်မြေကြီးကိုအခုခံမရှိဆွဲထားတော်မူ၏ဆိုတဲ့မှတ်တမ်းကိုယောဘခေတ်မှာမှားယွင်းနေတယ်လို့မှတ်ယူနိုင်ပါတယ်ဒါပေမဲ့အခုကျွန်တော်တို့ဟာကမ္ဘာမြေကြီးကပေါ်လောမျောနေတာကိုအတိအကျသိမြင်နိုင်ပါတယ်ဒီလိုပါပဲ
ဝိညာဉ်တော်နဲ့အတူတမန်ကျမ်းစာထဲမှာဘယ်သူရှိပါသလဲ 계신다고요? 신부께서 သူတို့သမီးတေချာပေါက်ရှိပါတယ် 계시니까. 이 ဒါကြောင့်ကျွန်တော်တို့ဟာကျမ်းစာထဲကနေဘာကိုမှမနှုတ်တင်တယ်လို့ထဲ့သွင်းလို့ကိုရပါသလားအတစ်သွင်းလို့လည်းမရပါဘူးဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကလာခဲ့ပါဟုဆိုကြ၏ 하시는도다. အခုဝိညာဉ်တော်ကစကားပြောနေပါတယ် 성령님도 말씀하시고 ဒါဆိုသူတို့သမီးကရောဘာလို့မှာပါလဲသူကလည်းစကားပြောမှဖြစ်ပါတယ်သူဟာအသက်ရှင်တော်မူတဲ့ကျွန်တော်တို့ရဲ့ဘုရားသခင်ဖြစ်ပါတယ် 명하십니다. သူတို့သမီးကကျွန်တော်တို့ကိုဘာပေးမှာပါလဲဘယ်သူမဆိုအသက်ရည်ကိုပေးနိုင်တာမဟုတ်ပါဘူး 것이 아닙니다. ဒါဟာဘုရားသခင်ကပဲပေးစွမ်းနိုင်တဲ့အရာဖြစ်ပါတယ် 그런데 ဘုရားသခင်ကပဲလှုပ်ဆောင်နိုင်တဲ့အမှုကိုဘယ်သူကလုပ်နေပါသလဲ 하고 있습니까? ဝိညာဉ်တော်နဲ့သူတို့သမီးကလှုပ်ဆောင်နေပါတယ် 그럼 ဝိညာဉ်တော်ဟာသုံးပါးတစုရာအဖေဘုရားသခင်ဖြစ်ပါတယ် 하나님을 뜻하고 있고 အဖေရဲ့သူတို့သမီးဖြစ်တဲ့အမေဘုရားသခင်ကလည်းနောက်ဆုံးခေတ်မှာသူ့ရဲ့သားသမီးတွေကိုခေါ်ပြီးဆွေယုံစေတယ်မဟုတ်ပါလား 나는 이 사실을 우리가 이해할 수 있지 않습니까? 이런 ဘုရားသခင်ဟာဒါကိုကျွန်တော်တို့စီတွင်တင်ပေးခြင်းခဲ့တဲ့အတွက်သူ့ရဲ့အလိုတော်အတိုင်းအရာခတ်သိမ်းကိုဖန်ဆင်းခဲ့ပါတယ် 전부 뜻을 두고 지으셨습니다. 이 ဒါကြောင့်အမေဘုရားသခင်ရှိရမယ်ဆိုတာကိုကျွန်တော်တို့နားလည်သင့်ပါတယ် 정도라는 사실도 깨달아야 되는데 아직 ဒါပေမဲ့လည်းဘုရားသခင်ရဲ့အသင်းတော်ကလွဲပြီးဘသူကမှအမေဘုရားသခင်ကိုမသိကြပါဘူး 또 ဘယ်အသင်းတော်မှဒီတင်ကြားမှုကိုလက်ခံဖို့မကြိုးစားကြပါဘူး 그래서 우리 하나님께서 ဘုရားသခင်ကယုံလိုမျိုးချစ်စရာကောင်းတဲ့တရိษံအပါအဝင်အရာခတ်သိမ်းကိုဖန်ဆင်းတဲ့အခါ 할 수 있도록 မိခင်ဖခင်သားသမီးတွေကိုပေးပြီးလူသားတွေစီအမေဘုရားသခင်ကိုသိနိုင်တဲ့ဉာဏ်ပညာကိုပေးခဲ့ပါတယ် 아들이 있고 딸이 있게끔 그렇게 만들어 놓으시고 သူဟာလူသားတွေအားလုံးကိုမိသားစုအဖြစ်ချိတ်ဆက်ခဲ့တယ်မဟုတ်ပါလား 만들어 놓지 않았습니까? 예. ကပ္ပဦးကျမ်းခန်းကြီး1ခန်းငယ်26ကိုကြည့်ကြပါစို့ 말씀 보도록 하겠습니다. တဖန်ဘုရားသခင်ကငါတို့ပုံတရံနဲ့တညီတရံသည်လူကိုဖန်ဆင်းကြစို့ 우리가 사람을 만들고라고 했습니다. ဘုရားသခင်ဟာတဖန်ဘုရားသခင်ကငါတို့ပုံတရံနဲ့တညီတရံသည်လူကိုဖန်ဆင်းကြစို့လို့အတိအကျဖော်ပြထားခဲ့ပါတယ် 표현해 놓으셨습니다. သူဟာငါတယောက်တည်းဖန်ဆင်းမယ်လို့မပြောဘဲငါတို့ဖန်ဆင်းကြစို့လို့ဖော်ပြခဲ့ပါတယ် 그래서 ကပ္ပဦးကျမ်းအခန်းကြီး1ခန်းငယ်1မှာအစအဦး၌ဘုရားသခင်သည်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူ၏လို့ပြောထားတဲ့သူဟာအေလိုဟင်ဘုရားသခင်ဖြစ်ပါတယ်အေလိုဟင်ဆိုတာဘုရားသခင်များလို့အတိတ်ပဲရတဲ့ဘုရားသခင်ရဲ့အများကိန်းပုံစံဖြစ်ပါတယ်တကယ်လို့ဘုရားသခင်ကငါတယောက်တည်းလူကိုဖန်ဆင်းမယ်လို့ပြောခဲ့မယ်ဆိုရင်အေလိုဟင်အစားအေလိုဟာဆိုတဲ့စကားလုံးကိုအသုံးပြုသင့်ပါတယ် 장면입니다. ဒီကျမ်းပိုက်မှာဘုရားသခင်ဟာအဖေဘုရားသခင်ဒီမကအမေဘုရားသခင်လည်းရှိတယ်ဆိုတာကိုကျွန်တော်တို့ကိုရှင်းရှင်းလင်းလင်းပြသခဲ့ပါတယ် 우리들에게 일러 주셨던 것이죠. ကဘာကိုဗဟိုပြုလက်ပတ်တဲ့ theory ကလူတွေရဲ့အသိပညာကိုနှစ်ပေါင်း1400လောက်လွှမ်းမိုးခဲ့ပါတယ် 조금씩 ဒါပေမဲ့အမှန်တရားကတဖြည်းဖြည်းထင်ရှားလာခဲ့တဲ့အတွက်အခုကဘာကိုဗဟိုပြုလက်ပတ်တဲ့ theory ကိုဘယ်သူမှမယုံကြည်ကြပါဘူးအဲ့ဒါဟာခက်မမီတော့ပါဘူး 까지 너희는 ဘုရားသခင်ကရှမာရိပြည်နယ်မြေကြီးစွန်းသည့်တင်းတို့သွားပြီးလူမျိုးတကာတို့ကိုငါတစ်ဖက်ဖြစ်စေလျက်ဘာလို့ဖို့ပြောခဲ့ပါသလဲတွင်တင်ပေးဖို့မိန့်တော်မူခဲ့ပါတယ်ကျွန်တော်တို့သူတို့ကိုဘာတင်ပေးရမှာပါလဲသူတို့သိထားတဲ့အရာတွေကမှားမှန်းကိုသိစေပြီးတော့အမှန်တရားကိုတင်ပေးရမှာဖြစ်ပါတယ်ကဘာကိုဗဟိုပြုလက်ပတ်တဲ့ theory ကိုယုံကြည်တဲ့သူတွေကိုနေကိုဗဟိုပြုလက်ပတ်တဲ့ theory ကမှန်ကန်တယ်ဆိုတာကိုထပ်တလဲလဲသင်ကြားရတယ်လို့ပါပဲ 아버지 하나님만 အဖေဘုရားသခင်ပဲတည်ရှိတယ်လို့ယုံကြည်တဲ့သူတွေစီအဖေဘုရားသခင်ရှိတယ်လို့အမေဘုရားသခင်လည်းရှိတယ်ဆိုတာကိုဟောပြောသင့်တယ်မဟုတ်ပါလား 이 사실도 전해줄 수 있는 여러분과 제가 꼭 되셔야 되지 않겠습니까? ခန်းကြီး1ခန်းငယ်26ကိုစက်ကြည့်ကြရအောင်တဖန်ဘုရားသခင်ကငါတို့ပုံတရံနဲ့တညီတရံသည်လူကိုဖန်ဆင်းကြစို့သူသည်ပင်လေငါတို့ကို၎င်းမိုးကောင်းကင်ငှတ်တို့ကို၎င်းတိုင်းရင်တို့ကို၎င်းမြေတပြင်လုံးနှင့်တကွမြေပေါ်မှာတွားတက်သောတရိษံအပေါင်းတို့ကို၎င်းအုပ်ဆိုးစေဟုအမိန့်တော်ရှိထို့သောဘုရားသခင်သည်မိမိပုံတရံနှင့်အညီလူကိုဖန်ဆင်းတော်မူ၏ဘုရားသခင်၏ပုံတရံတော်နှင့်အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလျှင် 갖고 있습니다. ဘုရားသခင်ဟာဘုရားသခင်ရဲ့ပုံတရံအတိုင်းယောက်ျားပုံစံနဲ့မိန်းမပုံစံကိုဖန်ဆင်းခဲ့ပါတယ် 여자의 형상이 탄생이 되었습니다. 그 ယောက်ျားပုံစံဘုရားသခင်ကိုကျွန်တော်တို့ဘယ်လိုခေါ်ပါသလဲ 그러죠. အဖေဘုရားသခင်လို့ခေါ်နေကြပါတယ် 그럼 ဘုရားသခင်ရဲ့ပုံတရံအတိုင်းလူမိန်းမကဖန်ဆင်းခံရခဲ့ပါတယ် 그렇다. ဒါဆိုရင်ဘုရားသခင်ရဲ့ပုံတရံထဲမှာဘယ်လိုပုံတရံရှိပါသလဲ 것이 증명이 됩니까? အမေဘုရားသခင်အမှန်တကယ်သိရှိတယ်ဆိုတာကိုအသိပြုနိုင်တယ်မဟုတ်ပါလား 맞습니까? 그 မိန်းမပုံတရံရှိတဲ့ဘုရားသခင်ဟာအမေဘုရားသခင်ဖြစ်တယ်ဆိုတာသိကြပါတယ်
ဒါကြောင့်လွန်ခဲ့တဲ့နှစ်ပေါင်း2000တုန်းကယေရှုခရစ်ကဒီမြေကြီးကိုကြွလာပြီးကောင်းကင်မှာအဖေဘုရားသခင်ရှိတယ်ဆိုတာကိုသင်ပေးခဲ့ပါတယ်။ဒါဆိုရင်အမေဘုရားသခင်နဲ့ပတ်သက်တဲ့အမှန်တရားကိုဘယ်အချိန်မှထုတ်ဖော်မှာပါလဲ။ နောက်ဆုံးသောကာလမှာယောဟန်ကိုဗျာဒိတ်ဖြစ်ထင်ရှားစေခဲ့ပါတယ်။သူဟာဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကခေါ်နေတဲ့မြင်ကွင်းကိုပြခဲ့ပါတယ်။ကျွန်တော်တို့ဟာဒီအမှန်တရားကိုအပြည့်အဝနားလည်ဖို့လိုအပ်ပြီးကမ္ဘာပေါ်မှာရှိတဲ့လူသားအလုံးကိုအဖေဘုရားသခင်နဲ့အမေဘုရားသခင်အကြောင်းကိုတွင်တင်ပေးသင့်ပါတယ်။သင်တို့သွားပြီးငါတက်တည်ဖြစ်ကြလော့။ဒါကကျွန်တော်တို့ဘုရားသခင်ရဲ့အလိုတော်ဖြစ်ပါတယ်။ဝိပ္ပယကျမ်းအခန်းကြီး9မှာတက်တည်ခံသူရဲ့အခန်းကဏ္ဍနဲ့တာဝန်ကိုလေ့လာကြည့်ကြပါစို့။ဝိပ္ပယကျမ်းအခန်းကြီး9အခန်းငယ်1ဖြစ်ပါတယ်။အစုံတယောက်သောသူသည်အမှုကိုမြင်သည်ဖြစ်စေသိသည်ဖြစ်စေကျိန်ဆိုစေသောစကားကိုကြား၍တက်တည်ဖြစ်လျက်နှင့်ပြန်မပြောဘဲနေသဖြင့်ဘလို့ဖြစ်မှာပါလဲ။ပြစ်မှား၍မိမိဒုစရိုက်အပြစ်ကိုခံရတော်၎င်းဒီမှာကျွန်တော်တို့မြင်ခဲ့ရတဲ့အရာသိထားတဲ့အရာနဲ့ပတ်သက်ပြီးတက်တည်မခံတာကအဖြစ်ဖြစ်တယ်လို့ရေးသားထားပါတယ်။ပြစ်မှား၍မိမိဒုစရိုက်အပြစ်ကိုခံရတော်၎င်းကျွန်တော်တို့ဟာအဖေဘုရားသခင်စီကနေအမေဘုရားသခင်နဲ့ပတ်သက်ပြီးတွင်တင်ခံရခဲ့ပါတယ်။လူသားအလုံးနဲ့အသင်းတော်အလုံးကအဖေဘုရားသခင်တပါးတည်းပဲရှိတယ်လို့အခိုင်အမာပြောဆိုခဲ့ကြပါတယ်။ဒါပေမဲ့အဖေဘုရားသခင်ကိုယ်တိုင်ဒီမြေကြီးကိုကြွလာပြီးကောင်းကင်အမေရှိတယ်ဆိုတာကိုကပ္ပဦးကျမ်းအခန်းကြီး1ကနေဗျာဒိတ်ကျမ်းအခန်းကြီး22အထိပြသခဲ့ပါတယ်။ဒီအပြင်သူဟာကျွန်တော်တို့ကိုနှစ်6000အတွင်းသူဆောင်ဆိုင်နေခဲ့ရတဲ့သူ့ရဲ့တက်တေခံတွေအဖြစ်ခံအပ်ခဲ့ပါတယ်။ခမည်းတော်ခင်မှာယေဟောဝါရဲ့တက်တေတာတော်ခင်မှာယေရှုခရစ်ရဲ့တက်တေဖြစ်ခဲ့ကြပါတယ်။ဒီတန်ရှင်တော်ဝိညာဉ်တော်ခင်မှာဘသူရဲ့တက်တေဖြစ်ကြရမှာပါလဲ။ဘုရားသခင်ဟာကျွန်တော်တို့ကိုနာမတစ်ဖြစ်တဲ့အဖေဘုရားသခင်နဲ့အမေဘုရားသခင်ရဲ့တက်တေတွေဖြစ်ခံအပ်ထားခဲ့ပါတယ်။ဘုရားသခင်ကငါအကြောင်းကိုတွားပြီးတက်တေခံကြလို့မိန့်မာထားတဲ့အတိုင်းဒါကြောင့်အမေဘုရားသခင်ကဒီမြေကြီးကိုကြွလာပြီးလူသားတွေကိုထာဝရကယ်တင်ခြင်းနဲ့ထာဝရကောင်းကင်ကိုခေါ်ဆောင်နေတယ်ဆိုတာကိုလူသားအားလုံးစီဟောပြောကြပါစို့ဒီလောက်နဲ့ဒီနေ့နှုတ်ကပတ်တော်ကိုညီကုန်းချုပ်ချင်ပါတယ်ကျေးဇူးတင်ပါတယ်